င်္ဂလာပါရှင်အဲ့တော့အရင်ကပရိသတ်တွေနဲ့ဒါမတွေ့ရအကြာပြီးတော့เนาะအဲ့တော့ covid ကာလအတွင်းလက်ရှိဒါဘာတွေလုပ်ဖြစ်နေလဲဟုတ်အဲလက်ရှိတော့ဒါ covid ကတော့နည်းနည်းပေါ့ post sequence check လေးနဲ့ဒီအလုပ်လေးလည်းလုပ်နေကြပြီဟုတ်လက်ရှိခါလေးအများကြီးနေလို့ဖြစ်အဲလောလောဆယ်တော့ငွေစင်လဲဒါဒီစီကန်းချက်လေးနဲ့အညီဆိုတော့ music video လေးတစ်ပုဒ်ရိုက်နေတယ်ပြန်ပြီးတော့ဗောနော်အိမ်ထဲမှာနေရလဲကြာပြီဆိုတော့ဒါဗိမဲ့လူစုခွဲပြီးတော့ရရတာဗောဟိုတကယ်တတ်မှတ်ထားတယ်ဟို၂ယောက်ဆို၂ယောက်ပဲဟို၅ယောက်ထက်မကျော်ရဘူးဆိုပေမဲ့လည်းငွေစင်ကလူအများကြီးလဲ၃ယောက်လို့တော့ကိုအဆိုကတ်ဆိုလဲကိုနဲ့ကင်မရာမန်နဲ့အဲ့လိုမျိုးတကယ်အဲ့လိုမျိုးလေးတိတ်ချာလေးအဝေးကနေဗော social distancing ဖြစ်အောင်အဲ့လိုလေးတော့တကယ်ဟိုလိုက်နာပြီးတော့မှအလုပ်လေးတော့ပြန်ဆပြီးတော့လုပ်နေပါတယ်ဟုတ်ဘယ်မျိုးစစ်ဖြစ်တယ်ဘယ်လိုလေးဖြစ်နေဖြစ်โอเคအခုဒီတစ်ခေါက်ထွက်လာမဲ့သချင်းလေးကတော့ဒန်ယာပေါ့နော်ငွေစင်ကိုငွေစင်ဆိုပြီးတော့ငွေစင်လိုင်းဆိုပြီးတော့ဖြစ်စေခဲ့တဲ့သချင်းလေးပါငွေစင်ရဲ့သချင်းတဲ့ album တွေကဒန်ယာဆိုတဲ့သချင်းလေးကိုအတွက်မှတ်တရမျိုးစစ်ဗီဒီယိုလေးရိုက်နေတာပါဟုတ်ဟုတ်ကဲ့ပါအဲ့တော့ဗောအိမ်မာနေနေရော covid ကာလာပေါ့ဘယ်လိုလေးတွေကိုအတွက်အနုပညာဖန်တီးမှုလေးပဲဖြစ်ဖြစ်ဘယ်လိုလေးလုပ်ဖြစ်တာလေးရှိသေးတယ်ဟုတ်အခုလောလောဆယ်အိမ်မာနေနေငွေစင်ဘာလုပ်လဲဆိုတော့သချင်းလေးတွေထပ်စုတယ်သချင်းလေးတွေကိုလိုချင်တဲ့ပုံစံလေးဆိုရင်တစ်ခါပြန်ယူထားရတယ်ဗောဆိုဒီပထမတစ်ခွေလုတ်ပြီးသွားတော့အရင်အားရတယ်နောက်ထပ်ခွေလေးတွေထွက်ချင်တယ်ဗောနော်အဲဒါကြောင့်မို့လို့အဲ့ဒီသချင်းခွေအတွက်နောက်ထပ်တစ်ခွေထွက်နိုင်အောင်တော့ထပ်ပြီးတော့ဒီချိန်မှာတော့စူရမှာဗောဒါပေမဲ့ဟိုတီးတာတွေဘာတွေကတော့ပြန်သွင်းတာတွေကတော့မဖြစ်နိုင်သေးဘူးဗောဆိုငွေစင်လဲဟိုတကယ်တမ်းပြောရင်ပထမခွေမှာအားတော်တော်ကုန်သွားတော့တကယ်ပြန်ပြီးတော့အားဖြည့်ရမယ့်အချိန်မှာအခုလိုကိုဗစ်လည်းဖြစ်တော့ဘာမှအလုပ်တွေလည်းမလုပ်ရတော့ရက်နာထားတော့အဲ့ဒီအတွက်တော့မတက်နိုင်သေးပေမဲ့လောဆယ်ကိုနိုင်တဲ့ဘက်ကနေသချင်းလေးကြိုက်တယ်ဆိုရင်ဟိုဒီလိုပဲနားလည်မှုလေးနဲ့ဒီဥစ္စာအတွက်ငွေစင်အဲ့လိုမျိုးလုတ်ထားရတော့ရှိတယ်။ကြံနာကတော့ငွေစင်ထပ်ပြီးတော့မဆရသေးဘူး။ဒါအိမ်မှာနေရင်လည်းလုတ်ဖြစ်တယ်။ဟိုကျမကြီးလေးလုတ်ဖြစ်တယ်။ယောဂပြန်လုတ်တယ်။ပြီးတော့ငွေစင်ဟိုတနေ့က Facebook မှာတော့တင်လာသေးတယ်။အဲ့လိုပိုက်လုံးလေးနဲ့လှည့်တယ်။ခါးတွေပါရီစောင်းတယ်။ဘာလို့ဆိုတော့အိမ်မှာနေ TV ကြည့်တယ်၊အိတ်တယ်၊ဖုန်းသုံးတယ်ဆိုတော့အကျိုးအချင်တွေကလည်းညောင်းတယ်ပြီးတော့ byte CD ထွက်လာတယ်။ညနေစာကတော့တိတ်မစားဖြစ်တာများပါတယ်။အတော်လည်းရောက်တယ်ဆိုတော့အဲ့လိုအိတ်ချိန်စားချိန်တွေလည်းပြောင်းလိုက်တယ်။မနေ့ဆိုရင်အစောကြီးထားတယ်။အိမ်မူကိစ္စတွေလုတ်တယ်။ပြီးရင်နေ့လည်းဆိုလည်းမမစားတယ်ပြီးရင်3နာရီလောက်ဆိုရင်အစာပြေစားလိုက်တယ်နောက်ပိုင်းလုံးဝမစားတော့ပြီးရင်၄ချိန်ခံလုပ်တယ်အဲ့လိုမျိုးလေးလုပ်တယ်ဟုတ်ကဲ့ပါ weight တွေပါရောတက်လာတယ်ကဝိတ်ကတော့တက်လာတယ်ဗောတက်လာတာဗော10ပေါင်လောက်တက်လာတယ်ဒါပေမဲ့အခုတဖြည်းဖြည်းတော့နည်းနည်းပြန်ကျသွားတယ်ဗောဆိုတော့ကိုဗစ်ဆက်ဆက်ဖြစ်ခြင်းတော့ငွေစင်ပြောသလိုပဲငွေစင်အထီးကျန်တယ်လေအိမ်မှာတယောက်တည်းဘာမှလည်းမရှိဘူးဆိုတော့ညဆိုရင်ကိုရီးယားဇက်ကထိုင်းဇက်ကဖိလစ်ပင်းအဲ့လိုမျိုးဇလန်းတွဲတွေကြည့်တာ2နာရီ3နာရီလောက်မှဆိုတော့12နာရီနောက်ပိုင်းဆိုဘိုက်ကအရန်စားတယ်ဟောဆိုတခုခုရှိတာလေလန်လောပြီးစားမရှိရင်လည်းခောက်ဆွဲပြုတ်စားတာလို့သိလားအဲ့လိုတခုခုဟိုပြုတ်ကြော်တွေပဲဖြစ်ဖြစ်အဲ့လိုအတုပ်တွေပဲဖြစ်ဖြစ်ထားပြီးလှုပ်စားပြီးတော့မှဘိုက်ထဲမှာပြည့်သွားမှအဲ့ဒီအချိန်ကအိတ်လို့ရတာဘာလို့ဆိုမိုးလဲလင်းကနီးနေပြီဆိုတော့ပြီးရင်17နှစ်မှထားရဲဆိုတော့အဲ့ဒီအချိန်ကချမ်းမိုင်းနဲ့လုံးဝမညီညွတ်ဘူးတခုပြီးတခုစားကြနေအေးမွေးတော့လေအဲ့ဆိုတော့လေးလေးလေးပြန်လဲပြန်လာတရားစကန်လဲသူထွက်လာတဲ့အချိန်မှာတော့အစိုးရထားပြီးတော့အဲ့လိုအစားတောက်ချိန်ကိုပုံမှန်ပြောင်းလိုက်တဲ့အချိန်မှာအစီတွေပါတိတ်ပြီးတော့မတက်လာတော့နောက်ပိုင်းအခုလေးချိန်ကလည်းပြန်လုံးနေဆိုတဖြည်းဖြည်းတော့ပြန်ပြီးတော့ fit ဖြစ်လာတယ်ဟုတ်ဟုတ်ကဲ့ပါအဲ့တော့ဗောဒါခုနလေးပြောပါတယ်ယောဂတ်လေးလို့ဖြစ်တယ်ဟုတ်ချစ်တယ်လေငွေစင်နဲ့ယောဂတ်လေးပါတီးထားကြဆော့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်အခုရောလက်ရှိတော့ခဏနားရတာပေါ့ဟုတ်တယ်ဟုတ်တယ်အာမမောကလောလောဆယ်သူကဒူးအယွတ်ရောင်နေတဲ့ခါကျတော့လေးချင်းကနေလည်းမလုံနိုင်မနဲ့အိမ်မှာပဲနားနေတယ်ငွေစင်လည်းကလေးတွေကိုတတိရတယ်အရန်တွားတွေ့ခြင်းပဲဒါပေမဲ့ယောဂအခြေအနေနဲ့ဆိုတော့မမောတို့အိမ်မှာလည်းလူကြီးတွေရှိတယ်ကလေးတွေလည်းအဲ့လိုမျိုးကိုကြောင့်မို့လို့မဖြစ်စေချင်ဘူးလေကိုကနေတည်သွားတဲ့သူမဖြစ်စေချင်ဘူးဆိုတော့မတွေ့ပြတာကြပါပြီဟုတ်ကျားဖုန်းနဲ့ဆက်သွယ်တော့ရှိတယ်။ဟာဖုန်းနဲ့ဆက်သွယ်ရှိရယ်တတိယဆိုဗီဒီယိုကောတွေပြောကြရတယ်ဟုတ်။ကလေးတွေကလည်းချစ်တယ်လေအဲဆိုသူတို့လည်းတတိယဆိုအာဖုန်းပြောပြီးဆိုမမငွေစင်မမငွေစင်နဲ့အာသူတို့နဲ့ကိုနဲ့အပြန်လန်စကားတွေပြောအဲ့လိုမျိုးတော့ပြောဖြစ်တယ်ဟုတ်။ဟုတ်ကဲ့ပါ။မတွေ့ရတဲ့ကာလတုန်းကသူတို့ဘလိုလေးဟွာလေးဖြစ်နေတယ်ပြ။အရန်တက်နေပြီအရန်တက်နေပြီးတော့လာဝင်းလေးဆိုလည်းတချင်းဆိုတာသူကဟိုသူ့ရဲ့ဒီတချင်းအတွက်မှတ်ညာကအရန်ကောင်းတယ်အချင်းတပုတ်ကိုလေယူလေသိရဆိုအခုဆိုငွေစင်းရခွေရတချင်းနေသူတတော်တော်ရနေပြီသူဆိုရဲအများတန်းဖွင့်ခိုင်းတဲ့တချင်းဆိုဒန်ယာဖွင့်ခိုင်းတယ်အခုဒန်ယာဆိုလည်းရတယ်ဟက်လိုဆိုလည်းရတယ်ပြီးတော့ငါချစ်လို့ကိုညီမခိုင်တချင်းလေးကိုဟိုတနေ့ဆိုပြီးတော့ပို့လာအတူလေးအရင်ချစ်ဖို့ကောင်းတာပဲသူကတချင်းနေတတော်များများတော့ရနေပြီသူချင်းဆိုတော့ဖြစ်မယ်တဲ့ငွေစင်းဘယ်လိုခံစားရလဲဒါကိုချစ်တဲ့လူကကိုတချင်းနေဆိုတော့နော်ပျော်တာပေါ့ပျော်တာပေါ့ဘာလို့ဆိုဟိုကိုကဒီအနုပညာရှင်အနေနဲ့မမုံကိုရဲ့ idol တဲ့အောင်နေနဲ့ချစ်ခဲ့တာရင်ကလေးချစ်ခဲ့ရဒါပေမဲ့ तू ကနေမွေးထုတ်လိုက်တယ် तू ရဲ့သက်မီလေးတွေကိုလည်းအရင်ချစ်တယ်ဟိုအချစ်လေးတုန်းကကြတော့ကိုကရင်းနှီးခွန့်လည်းမရခဲ့ဘူးပြီးကြမှလောင်ဝန်းလေးမွေးတဲ့အချိန်ကျမှစပြောတွေ့တယ်ဆိုတော့ तू ငငယ်တုန်းကပုံလေးငွေစဖုန်းထဲမှာဆိုတိမ့်ထားအရင်ချစ်လို့လေအဲ့လိုချစ်တဲ့စိတ်နဲ့ဆိုတဲ့အခါကျအခုသူတို့ကကိုယ့်သချင်းလေးတွေကိုပြောင်းပြောင်းပြန်ပြီးတော့စုံနေပြီဆိုတော့တကယ်ကိုဒီလိုမျိုးရင်းနှီးမှုရမယ်ဒီလိုတွေခင်ပြီးတော့ဒီလိုတွေဖြစ်တယ်ပဲဆိုတာလေကိုလည်းမတွေးခဲ့မိဘူးလေနော်အခုကျတော့တကယ်အရင်ပြောတယ်ဟုတ်ဟုတ်ကဲ့အဲ့ဒီလောင်ဝန်းလေးဆိုရှင်ငွေစင်နဲ့ရင်းနှီးမှုကြတော့ဘယ်လိုတယောက်ကဘယ်လိုမျိုးလေးကိုယ်ပေါ်ဘယ်လိုမျိုးလေးရှိလို့ဒီတယောက်နဲ့ဟုတ်
And อาชินะลาวนเลมาจารอลาวนเลโอมวยพี่รอแมมมอดีค้านาโลบ่เนาะอดิก็รอค้านาโลยอกาจิ้นเปิ้ดได้เฉยมาอาชิกะซะซะจินโนก็รอตู้นาโลงว่ากัดโลเมียวตูอ่ะอะโลเปลี่ยนลูตู้อ้าถี่ดาดิน้านนาดิตูอ่ะลงว่าไม่จ่ายอยู่เล่มคันอ๋อยังใส่เนี่ยตูอ่ะสุขติดีเว้ยเนี่ยเอ๊ะๆเลยบ่ตูกัดตาซะโลตู้เมยเว้ยชื่อเมซินอ่ะยอกาตั๊วปิ๊ดเต็นเนาะเมซะตูอ่ะเฮ้เมเฮ้เป้ซะตู้เปิ้ดกัดไม่ลงแน่บาญาแล้วป้ายม้าละม้าละเฉยๆม้าละเฉยๆตุ่ยละม้าละเฉยๆจ้ะตูอ่ะเมซินลาบิซะตูอ่ะผ่าขึ้นไปเลยแมมมอအဲ့လိုပေါ့သူရဲ့လေကားတွေကမထားတာတွေယောဂပြားတွေလိမ့်ထားတဲ့ဟာတွေကိုယူပြီးတော့အဲ့လိုခင်းပြီးတော့မမိနေရပါတော့အခုကျတော့တို့ကအဲ့လိုမမငွေစင်မမငွေစင်နဲ့ကြစ်တယ်လာဝန်းကဆိုလဲအဲ့လိုရောက်တာနဲ့ပေါ့နော်တို့ဟာလာဝန်းစင်ဆိုအဲ့လိုပြေးပြီးတော့ဖတ်တာဖတ်ပြီးအဲ့လိုချွဲတာပေါ့နော်တို့မတွေ့ရကြတော့အဲ့လိုမျိုးဟုတ်လားအချစ်ကတော့ကြီးပြီဆိုတော့အဲ့လိုသူ့ကိုချီလို့ဘာလို့မနိုင်တော့ဘူးသူကအရန်လဲထွားပြီးတော့အရက်ကလည်းရှည်တာပြီးတော့ကိုတော့တော်တော်ရောက်နေပြီအရက်အရန်ရှည်တယ်အဲ့ကောင်လေးအဲ့ဆိုနောက်ပိုင်းကိုအချစ်ပေမဲ့သူ့ကိုအချစ်ရဲ့နောက်ပိုင်းကျမချီတော့မချီနိုင်တော့ဘူးလို့ဆော့တဲ့အရွယ်တော့တဖြည်းဖြည်းလေးကြီးလာပြီလေလာဝန်းကျတော့ငယ်လဲငယ်သေးတယ်ဆိုတော့သူကတော့ရောက်လာနေအဲ့လိုပြေးဖက်တက်အဲ့လိုမျိုးဟုတ်တယ်ဟုတ်တယ်ချစ်ပေးကြရဟုတ်ပြောက်ကတော့အရက်ရှည်ချိန်နေတယ်နော်အာချိန်နေတယ်ဟုတ်ကဲ့အဲ့တော့နောက်ထပ်အမေချင်တာပေါ့နော်ဒါချစ်ခုကိုလက်ရှိကိုဦးပညာရှောင်းလန်းလေးပေါ့လက်ရှိလက်မီအနေထားလေးရောဘယ်လိုလေးခံစားနေလဲကိုရှင်လန်းလေးကိုပြင်ချင်ကိုဘယ်လောက်ထိဘယ်လိုမျိုးလေးသက်သွားနေလဲဟုတ်သက်သွားဖို့ရည်မှန်းထားလေးဘယ်လိုမျိုးလေးရှိငွေစင်တကယ်အခုရောက်နေတဲ့နေရာဆိုရင်ဘယ်လိုပြောရမလဲငွေစင်ကတကယ်တော့ဘာမှတော့မဟုတ်သေးဘူးငွေစင်အခုတချင်းကိုတခွေထွက်တယ်ဟိုငွေစင်တို့ပြိုင်ပွဲတုန်းကတည်းကဗုတ်တင်ပေးပြီးတော့အားပိတ်လာကြတဲ့ပြိသက်တရားငွေစင်တို့တပတ်တဲ့တပတ်ကိုယ့်ရဲ့ကြတဲ့ week မှာကိုနဲ့ကြတဲ့တချင်းကိုတခြားတတ်နိုင်ဆုံးကြိုးစားပြီးတော့ဆိုခဲ့ရတယ်ဖန်တီးခဲ့ရတယ်အဲ့တုန်းကတော့ပြိသက်တရားဗုတ်တင်စနစ်နဲ့ဆိုချစ်ကြတယ်ဒါပေမဲ့အဲ့ဒါကြတော့စီနီယာတွေအကိုမတွေတကယ်ကိုယ့်ရဲ့တကယ်စီနီယာတွေရဲ့တချင်းတွေဆိုတော့ဘယ်လိုပြောရမလဲကိုတချင်းမဟုတ်ဘောเนาะသူများအင်ကြီးကိုငှားဝက်ခဲ့ရတယ်လို့အခုကျမှကိုအင်ကြီးတွေကိုချုပ်ပြီးတော့မှလူရှိကိုထွက်ပြီးတော့ကိုနဲ့ fit ဖြစ်မဖြစ်တကယ်အဝင်ခွင့်ကြရှိမရှိကိုကရုပ်လုံးထွက်ပြီးတော့ပြရတဲ့အချိန်မှာတကယ်ငွေစင်ကအကန့်နဲ့ကောင်းတယ်လို့ပြောရမှာဘောเนาะ covid ကာလမှာလူတွေကအပြင်းအထန်ကိုမထွက်ကြရတဲ့ခါကျဒီတချင်းတွေနားထောင်မှုအချိန်ပိုရသွားတယ်လို့လည်းထင်ပါတယ်ဟောဆို Facebook သုံးဖို့အချိန်ရှိတော့ဒီလိုတချင်းလေးတွေကလည်းဒါကိုရဲ့ကံဘောเนาะအဲ့ဒါဆိုပြိသက်တွေကိုရင်ထဲကိုဘယ်လိုပြောရမလဲ90ရာခိုင်နှုန်းလောက်တော့ရောက်တယ်လို့ထင်တယ်။ဘာလို့ဆိုငွေစင်လည်းအရင်ကြီးအောင်မြင်သွားတဲ့လူလည်းဖြစ်သေးရမှာ။အခုလောလောဆယ်ငွေစင်လိုင်းဆိုတာဒီလိုသချင်းလေးတွေနဲ့ပါလားဆိုတာကိုပြိသက်နည်းနည်းလက်ခံလာတဲ့အဆင့်ဆိုငွေစင်အများကြီးကြိုးစားရအောင်ပါ။ဒါပေမဲ့ငွေစင်အနေထားနဲ့ဆိုအခုငွေစင်ကမိဘမျိုးရိုးမှာနုပညာမျိုးလည်းမရှိဘူး။ကိုယ်တကယ်မြေတောင်မြောက်ပေးမဲ့လူလည်းမရှိဘူး။အရင်ကနေထွက်လာကြတဲ့ကဟိုအိမ်ကဆိုသူတို့ဒီလိုနုပညာမျိုးမရှိတဲ့အချိန်မှာအရင်စိတ်ပူတာပေါ့သိရမလား။ဟိုမိန်းကလေးဆိုတာမိန်းကလေးဆိုတော့လမ်းမရောက်မှာဆိုတာကိုအောင်မြင်ခြင်းနဲ့စိတ်တစ်ခုတည်းနဲ့မတော်တရားတွေကိုကိုကအသွားပြီးအကုလိုက်ဘဝပြတ်မဲ့အနေထားဆိုတော့အဲ့လိုစိတ်ပူတာဆိုတော့အခုအချိန်ဒီမှာတော့ငွေစင်ကဘာမှကိုယ့်ကိုမထိခိုက်ဖ ೇನೆ ဒီလိုလေးငွေစင်လိုက်ဆိုတဲ့နေရာလေးတနေရာပေါ့နော်အခုလိုမျိုးတကယ်မိဘနဲ့ဝေးတယ်မိသားစုနဲ့ဝေးပြီးတော့မှနေနေရတဲ့နေရာလေးတနေရာမှာငွေစင်ကိုယ့်ကိုယ်ကိုရက်တည်နိုင်နေဆိုတော့ဒါအရင်တော့ကပိတ်ဆက်ခဲ့ရတဲ့လွန်ခဲ့တဲ့၄-၅နှစ်လောက်ကအချိန်တွေထက်ဆိုင်ရင်တော့နည်းနည်းလေးတော့အရှိကိုရောက်လာတယ်ပေါ့ရှောင်ရင်းရှောင်ရင်းနဲ့နေရာလေးတနေရာကိုရောက်နေတယ်ပေါ့ဒါပေမဲ့အခုတော့နောက်ဆက်သွားရမယ့်ဟာကတော့ဘာလဲဆိုတော့အခုခွေလေးတစ်ခွေလေးထွက်ပြီးပြီဆိုတဲ့အချိန်မှာဘာလဲဆိုတော့ငွေစင်းအတွက်မှတ်တိုင်လေးတစ်ခုလမ်းမှာစိုက်ခဲ့တယ်ပေါ့အခုမှမိုင်တရာသွားရမယ့်ခရီးဆိုရင်10မိုင်15မိုင်လောက်ကိုရောက်တဲ့အတွက်ငွေစင်းမှတ်တိုင်လေးတစ်ခုစိုက်ထူခဲ့တယ်ဒါပေမဲ့နောက်ထပ်လမ်းတွေအတွက်ခက်ခဲတဲ့ကြမ်းတမ်းအောင်မယ်ဒီထက်ပိုပြီးတော့နုပညာလုပ်တဲ့နုပညာဆိုတာတကယ်တမ်းပြောရင်နာမည်လေးကပဲနုတာတဲ့အဖေပြောသလိုပဲငွေစင်းအဖေပြောသလိုပဲတကယ်ကြမ်းတမ်းတယ်ဘာလို့ဆိုတော့ပြိုင်ပွဲဝင်နေလဲနောက်ထပ်အများကြီးအများကြီးထွက်ပေါ်လာတယ်နုပညာရှင်တွေကလည်းဒီတချင်းနဲ့ပတ်သက်ပြီးတော့တေးသံရှင်တွေကလည်းနေတိုင်းမကတရက်ကိုဆယ်ယောက်မကတချင်းတွေဆိုလဲထွက်နေတယ်ဟိုဒီလိုမျိုးပြိုင်ပွဲဝင်နေမဟုတ်ဘဲနဲ့လည်းအပြင်ကနေလည်းအောင်မြင်လာကြတယ်ကိုပိုင်တချင်းတွေဖန်တီးပြီးတော့တကယ်အုံကျူးနေနဲ့ကိုရည်ချင်းလေးနဲ့ကိုတက်လာတယ်ဆိုငွေစင်းတို့ဒီလိုနေရာမှာကိုကိုတိုင်းငွေစင်းလိုင်းဆိုပြီးတော့နေရာတနေရာပေါ့နော်တေးသံရှင်တယောက်အနေနဲ့ရက်တီဘူးကအရန်ကိုခတ်တယ်အခုကလည်းဘာမှမဟုတ်သေးဘူးကိုကအခုအမြင့်ရနိုင်မှုအတွက်လုပ်နေရတဲ့အတိုင်းအတာလေးပဲရှိသေးတာဆိုတဲ့အချိန်ကျတော့အများကြီးကြိုးစားရအောင်ပါငွေစင်လည်းဒီထက်ပိုပြီးတော့အများကြီးအထောက်သွားမယ်အခုဆိုရင်ငွေစင်ခွေထဲမှာတချင်းလေးတွေမတူတဲ့တချင်းလေးတွေငွေစင်ထည့်နိုင်ဖို့ကြိုးစားတယ်ကြိုးစားသလိုပဲဒါတဝက်လောက်မှာတော့ငွေစင်ခီးရောက်နိုင်ခဲ့တယ်လို့ထင်တယ်တချင်းလေးတွေလည်းပုံစံမတူခဲ့ဘူးငွေစင်ဖန်တီးချင်တဲ့ဟာလေးတွေရခဲ့တယ်ဒါကံပေါ့နော်တချင်းရတဲ့ကံဆိုတော့ဒါကိုယ့်အတွက်နည်းနည်းကိုယ့်ဘက်မှာနည်းနည်းလေးပါလာရလို့ခံစားရအဲ့တော့နောက်ထပ်မတူတဲ့တချင်းပေါင်းများစွာကိုငွေစင်ရဲ့အင်အားလေးနဲ့တက်နိုင်တဲ့အနေထားလေးတစ်ခုနဲ့ဆက်လက်ပြီးတော့ဖန်တီးသွားအောင်မယ်ဟုတ်ဟုတ်ကဲ့ဒီညအတွက်နေပါတော့ဟုတ်ဒီစင်ကအိမ်ကနေပို့စားတရားမျိုးထွက်လာတယ်ဟုတ်လွမ်းနေစိတ်ကြီးအဲ့တော့ကခံစားချက်ကြီးဘယ်လိုလေးတွေစိတ်ချက်ချက်ထားခဲ့ရဘယ်လိုလေးတွေရှိကိုစင်အိမ်ကနေထွက်လာတော့ကဆိုရင်ဘယ်လိုပြောရမလဲအကုန်လုံးလွတ်ချပြီးတော့မှထွက်လာအဲ့ဆိုကိုစင်ကဟို
เปียวเปียวชิวๆเนี่ยถอดได้ไม่รู้กูวันมันตาเนี่ยบดุมาไอ้ตั๊วๆๆเนี่ยออมเมียงลุบๆเปียวไม่ใช่หรอกงาตางางาไม่จูตาอูสมัยบามาไอ้เพชรมาไม่รู้สุบิ๊ดทุกข์ฤหมายขันแก่อ่ะไอ้รู้เว้ยตะคาตะเลจ่ายให้รู้ซ้าเสียตอกเสียไม่ยีเฉยจ่ายให้บ่เนาะกูแล้วอลุก็เลยไม่ใช่ได้อูเลยเนาะแอมเบลสโซ่อ่ะมั้ยส่วนแล้วยังกูมายังขัดเลยมันนี่มาคณะหนีไล่ดีอ่ะだแม้มันนี่มาจ้ะรอญาติบายเปลี่ยนให้ยังโมชุบเลยตัวก็จ้ะรออส่องรู้ตบอสรนอกจ้ะเลยส่วนตัวก็เล่นไม่คันอูเลยไอ้สอกูอ่ะสู้ไตคันนี่บายเลยไม่เข้าได้เฉยจ้ะรออเส้นไม่เปียวสั่งแกเนี่ยตั้วแล้วสออันนี้เนี่ยยังยาเลยดิตุตุว่าเว้ยดิยางกงยောက်တော့แล้วไอ้လိုပဲအလုပ်တစ်ခုရဖို့အတွက်ဒီ ambulance ဆိုင်လေးမှာတဆိုင်ကိုခြေကုပ်လေးနဲ့ကိုယ့်ရဲ့ထားပါတော့ဒါပေမဲ့နှစ်ရက်လောက်ရဖို့အတွက်ကိုအရန်ပင်ပန်းခဲ့တာတချင်းနေဆိုလည်းအများကြီးလေးလာခဲ့ရတယ်အင်္ဂလိပ်တချင်းနေဆိုလည်းကိုမစိုးခဲ့ဘူးတဲ့တချင်းနေလေးအများကြီးလေးလာပြီးတော့စိုးခဲ့ရတယ်အဲ့လိုနဲ့သီးခံခဲ့ရတာပဲအိမ်ကိုကြတော့ဗာလဲဆိုတော့အမေတို့အဖေတို့ကတယောက်ပြီးတယောက်ပြန်လာခေါ်တာဝင်းစင်းကအဆင်မပြေဘူးလို့ပြောရင်ပြန်သွားရမှာလေအဲ့တော့ဒီလိုမျိုးအခြေအနေလည်းဖြစ်လာမှာမို့အဲ့ခြေကုပ်ခံပြီးတော့ပြောတာပေါ့နင်းတအားကောင်းပါတယ်နင်းဟိုမှာနင်းသံတောင်းစားဖြစ်မှာမသိရမလားဒီမှာဆွေမျိုးလည်းမရှိဘူးနင်းကိုဘယ်သူမှလည်းလုပ်ပေးမဲ့လို့မရှိဘူးပေါ့နော်ဒါပေမဲ့အိမ်ကကြတော့ဝင်းစင်းကိုចောင်းပြီးတဲ့ထိဆောင်ဟောចောင်းပုတ်ចောင်းပြီးပြီးတော့အခုចောင်းပြီးမှဒီဟာတွေလုပ်ပြတာလေ तू ကနှစ်နှစ်လောက်ဆောင်တဲ့နှစ်နှစ်လောက်ဆောင်ပြီးတော့ဆိုင်မှာအလုပ်လုပ်တဲ့ तू ကခွေထုတ်ပေးမယ်ပေါ့ဒါပေမဲ့ဝင်းစင်းက news နဲ့ပတ်သက်ပြီးတော့ဝင်းစင်းမှာအခြေခံလည်းဘာမှမရှိခဲ့ဘူးအခြေခံဒိုရီမီဖာရာမှမသိတဲ့လူတယောက်ကခွေဘယ်လိုထုတ်မလဲဝင်းစင်းအဲ့ဒီအချိန်မှာအိမ်ကပတ်စံလဲလကားလဲမသုံးချင်ငွေစင်းကိုငွေစင်းလဲမယုံကြည်ဘူးငွေစင်းခွေတခွေကိုငွေစင်းလိုက်ဆိုပြီးတော့ဖြစ်နိုင်မှုအတွက်လဲလုံးဝကိုယုံကြည်မှုလဲမရှိဘူးဘာလို့ငွေစင်းဘာမှမတက်ထားဘူးအဲဆိုတော့မဖြစ်ဘူးလို့ငွေစင်းကပညာသင်ချင်တာလို့အဲတော့ကိုမသိတဲ့ဥစ္စာတွေအခုလဲ perfect ဖြစ်နေမှာမဟုတ်ဒါပေမဲ့အခုဆိုရင်ကိုဘလိုလေးလှုပ်လိုက်ရင်ဘလိုလေးလာရမယ်နီလန်းလေးတွေတိလာတယ်အဲလိုဆိုတော့အဲ့ဒါကိုရကျင်တာအဲကြောင့်မလို့ငွေစင်းတကယ်ကိုအားလုံးလွတ်ချပြီးထွက်လာခဏခဏပေါ့ပြန်ပြေးကျင်တာပေါ့ကိုဒီမှာတယောက်တည်းလေအစ်မပြေဘူးလေဘတ်ကားစီးရတယ်ညတွေဆိုမိုးချုံမှပြန်ရတယ်ကိုဘလောက်ကြောက်လဲကြောက်ပေမဲ့လည်းသီးခံရတာပဲလေအဲဆိုတခုကောင်းသွားတာလည်းညဆိုရင်ငွေစင်ပြန်တဲ့ချိန်ဆိုငွေစင်ဖုန်းလုံးဝမသုံးဘူးတက်စီပေါ်မှာလမ်းညို့လမ်းကြတွေဖြတ်တယ်ဆိုရင်ငါဘဝလေးမြက်ပြတ်သွားမလားဆိုအရန်တော့စိတ်ပူတယ်ဒါပေမဲ့လမ်းတွေကိုမှတ်ထားတယ်တက်စီဆရာမောင်းနေတယ်ဆိုရင်ဟိုသူ့ကိုမယုံကြည်သူလို့သူလက်ကိုယုံကြည်မှလည်းမဟုတ်ဒါပေမဲ့ကို့အနေနဲ့ဆိုကိုကာကွယ်ရမယ်လေဘယ်နောက်ရောက်နေလဲဘယ်နောက်ရောက်နေလဲဆိုတငယ်ချင်းကိုလည်းထားပါတော့တက်စီပေါ်ရောက်တာနဲ့တက်စီမန်နံပါတ်ကဘလောက်ငါပြန်လာနေပြီဆိုပြီးတော့ကားပေါ်ရောင်းလဲဖုန်းဆက်ရတာပေါ့အတီးရမလားတကယ်ချင်းငါပြန်လာပြီပါညာဆိုသူ့ကိုဖုန်းဆက်ပြီးရချင်းညာမှာကိုကစိတ်ချလက်ချနဲ့အဲ့လိုတယောက်ကိုသတိပေးထားလိုက်ပြီပေါ့အဲ့လိုဆိုသူလဲတခုခုဆိုရင်ကိုကမလုံနိုင်ဘူးဆိုတော့စိတ်ကလေးပေါ့နော်ကိုကိုတင်းပြီးတော့ပြန်လာလမ်းဆိုလဲလမ်းနေမှတ်တာအားကြောင့်အခုဆိုရန်ကုန်မြို့ကလမ်းနေတော်တော်တော်ကျွမ်းနေလမ်းကျူလမ်းကြရတယ်ဟုတ်အဲ့တော့ဦးစေခုနပြောပါလိမ့်မယ်ကျမ်းဟုတ်အဲ့တော့တချို့မသိသေးရပြိတ္တလေးတွေပေါ့တလဆရဲဒါကိုဇာတိနဲ့ကိုဘီဘာကြီးကိုဘလိုမျိုးလေးမှဆိုင်ရှိရလို့ကြားဟုတ်ဆက်လာပြောအဲဦးစင်တို့ကကြတော့ဒီဇာတိကတမူးอ่ะဗောနော်အိန္ဒိယနေဆက်ငငယ်တဲ့အဲ့လိုမိသားစုဆေးရောက်လာကုံတယ်မိသားစုဗောကုံတယ်မိသားစုဆောင်ကိုစင်တို့ကအိန္ဒိယနေဆက်ရှိတဲ့ခါကျတော့ကိုစင်တို့ဒီဘက်ကမြန်မာပြည်ဘက်ကထွက်တဲ့ကုန်ပစ္စည်းတွေအားလုံးကိုအိန္ဒိယတဲ့ကိုဖြန့်တာအာအခုတော့ကိုစင်တို့ကလက်ကားပေးတာဗောနော်လက်ကားပေးတယ်အရင်တော့လက်လီရောင်းတယ်အခုနောက်ပိုင်းလက်လီသိမ်းမြောင်းပေးတော့လက်ကားပေးတယ်ပြီးတော့အယုတ်လေးတွေရောင်းတယ်အယုတ်ကတော့ဒီမမနဲ့မမတလိုင်းပေါ့နော်မမကြီးကဒီရဒီကုံကြောက်တွေပေါ့နော်အဲ့ဒါတွေရောင်းတယ်အိမ်ကတော့အဲ့လိုမျိုးစီးပွားရေးကနည်းနည်းသူတို့အဲ့လိုမျိုးလူမနိုင်ဘူးပေါ့ဒါပေမဲ့သူတို့အားလုံးပစ်ချပြီးတော့မှငွေစင်းကတောက်တဲ့ဒီမှာလာပြီးတော့အဲ့လိုမျိုးနေနေတာစီးပွားရေးလုပ်တဲ့မိသားစုကတကယ်ကုံတယ်ဘက်ကနေလာတာဆိုပေမဲ့ငွေစင်းကအိမ်မှာအငယ်ဆုံးကိုအဲ့တော့ဟိုကိုလှုပ်ချင်တဲ့အရာတို့တခုရှိတာငွေစင်းကဗာလဲဆိုဟိုအိမ်မှာနေကြတော့အရန်အလုပ်များတယ်ဒီမနေ့မိုးလင်းတာနဲ့ရေမိုးချိုးပြီးတာနဲ့ပစ္စည်းပစ္စည်းတွေတိမ်ပြီးတော့စရင်ဆောင်တွေပဲအကုန်ထည့်ပြီးစိုင်သွားရတယ်စိုင်ဖွင့်ရတယ်တနေကုန်ဈေးရောက်ပြန်လာရင်လည်းဒီစင်းတွေပဲလုပ်ပြီးအဲ့လိုအချိန်ကုန်တယ်ဒါပေမဲ့ဒါကကြတော့ပုံစံကွက်ထဲမှာလို့ဖြစ်နေတာပုံစံကွက်ထဲမှာဆိုတော့ကိုယ့်ရဲ့အင်အားနဲ့လောက်ရတာဘာတခုမှမဟုတ်ဘူးဆိုတော့ငါလမ်းလေးငါဖောက်ချင်တယ်ပေါ့နော်အဲ့လိုမျိုးတေးသန့်ချင်းတယောက်ဖြစ်ချင်တယ်ဆိုတဲ့အချိန်နဲ့အားလုံးလွတ်ချပြီးလုံးဝတခြားဘဝအသစ်တစ်ခုတည်းကိုလုံးဝခြေစုံပြစ်ပြီးတော့ဝင်ခဲ့ရတဲ့နေထားပေါ့ဟုတ်ဘူးစင်းအင်ကနေစားထွက်လာတော့တက္ကသိုလ်ကျောင်းဘွဲ့ရပြီးတော့ဝင်စင်ထင်တာတော့18 19လောက်ပေါ့20တောင်မပြည့်သေးဘူး18 19လောက်မှာအဆိုတော့တအားဖြစ်နေတယ်။တကယ်ချင်းအိမ်ကကျတော့အဲ့တုန်းကဟိုလိုဖုန်းတွေလည်းခင်မစားသေးဘူးလေနော်။အဲ့ဆိုကြိုးဖုန်းမရှိရဆိုဆက်သွယ်လည်းဖြတ်ထားတယ်။အဲ့လိုတကယ်ချင်းနေပါဖုန်းဆက်တယ်ဆိုလည်းမပြောခိုင်းဘူး။သူကတော့အိမ်ကနေဖြတ်သွားမှဆိုတာအောင်နော်။အိမ်ကပြီးတော့အဓိကစီးပွားရေးဦးဆောင်နေတာငွေစင်အမအကြီးဆုံးလေ။ငွေစင်မှအကြီးဆုံးပြီးတော့အဖေမေတွေကစီးပွားရေးလောက်ကနားရတာကြာပြီ။အိမ်မှာဟိုအကိုတွေကတော့အိမ်အောင်ကြသွားပြီအကိုငယ်တယောက်ကျန်တယ်သူတို့ကတော့သူတို့အိမ်နဲ့သူတို့စီးပွားရေးနဲ့သူတို့ခွဲနေပြီငွေစင်တို့ကကြတော့ဒီမိသားစုစီးပွားရေးကကြဒီကုံစုံဒီဆိုင်ဆိုတော့ရောင်းတဲ့ဆိုင်ဆိုတော့အမတွေကပဲဦးစီးနေတာအခုကအမတွေပြူကြီးတွေပေါ့သူတို့ပဲဦးစီးနေဟုတ်ဟုတ်ကဲ့ပါအခုကပဲ second session လောက်ထည့်ရထွက်လာတာဆိုတော့မင်းလေးမှာမင်းလေးလောက်နေရန်ကုန်ဒီလိုမျိုးလေးဖြစ်နေလာတာလားအရင်ကမှဒီမြို့ပြညာလောကရဲ့ဝင်မှုတော့ဘယ်လိုမျိုးထိနေနေလဲစတယ်ငွေစင်ကအရင်တော့
เงี้ยลุงอะไรอะแต่เช่นสุราวาตนาไปนะมาดีลมิวสูยูสาวชาลูเล่ยเมลูแต่ข้ามาไม่ด้วยแกบุจ้าอุตักกันเลยแต่เช่นสุนีไอ้มาเงี้ยจ้าอุตักรอทุเรียนเนี่ยเรามาโอ้แต่เช่นสุเปียงไม่รู้เด้แต่เช่นสุเปียงไม่รู้ด้วยไอ้มาวุ้นเปียงเนี่ยแต่เงี้ยจีเนี่ยเลยพี่เราบอกเนี่ยกูกินดีไปป่ะต้องสุใจเลยไอ้มาสาบีก็เคสาบีจุดแต่ก้าวเนี่ยบอกเนี่ยแต่มาส่งเต็นลูลูบาลูลูเนี่ยเนี่ยแต่ชัดตาออร์ดอร์เนี่ยเนี่ยสูบบอกตัวเราเนี่ยไม่อยากไปรอดีมันกูว่าเลยสาแชร์ดีไว้เนี่ยเช่นส่วนนี้มีงานตรงนี้ไล่สูเรนเนบวยสูไล่สูเรไอ้เกเรียนเนี่ยทราบอยู่ปูเรียปลาละสัตว์ตัวเลี้ยงเนี่ยปูเรียไว้สูสูเลยนักป่าจารอไอ้สามโมเวลปีเลปีอ๋อปูอยู่ปีเอเช่นจารอตาสูจริงเลยไอ้มาปูเรียลายอยู่ละไอ้ยังประตูมองเบาแต่ไงจริงเนี่ยปูอยู่ปีอ๋อแต่เช่นยังสูจริงเลยมูเซียวแต่จำปูอยู่ละขันปีอ๋อสูละไอ้ยังลูเดียร์ปูอยู่ปีนพี่น้าไม่บอกเป้อุ้มละกว่ามูเซียวปีอ๋อปูสูเนี่ยนักป่ามันลงวมันเรียกมาแชร์ดีไว้เนี่ยสูเลยสัตว์ตัวเดียวมันเรียกมาแบบชีราวยังคงจะรอนี่จะอะไรไม่ชีวกูเลยมันนี่เดียวเด็กแก่ๆแต่แค่นั่งงานนี่ยามาสูเลยกูเลยไม่ได้นายองเลยดีมาเช่าเราแต่นี่เราเช่าว่ารอกูเองอันนี้กูว่าวิ่งมามาชานายดีไอ้รอกูไม่ใช่นายเนาะมันเรียกมาแบบสาบีอันนี่เลยนี่พี่ว่าวันนี้ไปไล่สูเลยปีจามาดีมาแต่นั่นก็คือชีเลยตัวสูเรียวซีเซ่พี่รอสกอลาร์ชิพไปมาสูพี่ว่าไพรม์มูสูพี่ว่าลูกเดียวไอ้มาเสียไอ้เม้นท์ไทยเนี่ยแต่นั่นนี่ยาวนะเสียยุ่ยเท่ามาป่าตัวนี่ยังคงสาบอยู่ยาวพี่รอมากีรามิเนี่ยกีรามันเลยกีรามิก็จะสกอลาร์ชิพไปได้เลยอันนั้นปีที่มาใช่พี่รอแล้วแต่กีรามิมาเวสสับพี่รอเด็ดโอเคตัวนี้เลยตีอะไรยังคงยาวตัวเอาเมื่อพลาพี่ปลุกใครเต็มที่ดีชีเลยคุณน่ารักสิอาแลมตีอะไรที่เจ๊ตีเกสแล้วเธอที่นู้นไม่อยากรอการยาวผู้ด้วยมาเราสวยไม่ยาวแค่ไหนเออแม่มาไอ้ดอสว่าไม่อยากเห็นน้องเราเงี้ยกีดามีมาขวายสูเลยพี่รอดพี่นี่มาป่วยดีสูเลยย่าสูแอมเบลสูเลยแอมเบลสูตัวเย่ทับแบกูเช่าเย่เราสูว่าเลยทำให้ตะกุ้งชีราจ้าเลยฉันเป็นแม่เนี่ยแอมเบลสูราจ้าเราป่วยมาสูว่าเราทับพงนับบุบสูว่าเราหมดแต่ย่าอูสังอาบูสักเช่าบูเราดีสูว่าแต่นะย่ากูตัวฉันเป็นแม่เนี่ยเงี้ยเราไปบ้านพี่เราจะอายุจอดีว่าเจนละป้ายว่าจะเจนละพี่รอดไอ้ลูกมีเป็นแม่หน้าบ่เนาะพี่รอดย่าสูเองโอ้สามีแบบอยู่ลมยูเนียมาสูงอ่ะส่วนใหญ่ย่าส่วนตัวสั้นหน่ายสังอามาปีอ่ะทุกช่วงแอมเบลเดียเซกไว้ส่วนปีวิสัตหน่ายลงสมมาตัวสั้นหน่ายสังอาส่วนปีแล้วกูว่ากูเดาได้เองอ่ะเนี่ยแหละมาเปลี่ยนหน่ายแต่สีก้าตัวเปลี่ยนเลยชีรอเลยอารมณ์สูบีก็เปลี่ยนเลยใช่ไหมถ้าขาดเรื่องหน้าหน่ายเราพูดหนึ่งเองไม่เอาหรอกอารมณ์มีสูรกูไอ้ยาได้ใช่ไหมหน้าหน่ายส่วนกูว่าไม่เกิดเพดานเนี่ยไม่น่าจะตัวได้ด้านเนี่ยพยายามชิโกราเนี่ยส่วนต้องหน่ายเราเพื่อความวิเลติละอารมณ์มีสูรป่าวันนี้นี่โอ้จ้ามาอีอ่ะมาก้าวหน่อยเนาะตีมูชูมูเล่มีส่วนไอ้เช่นมันก็จะเนียงจีไม่ยากเลยค่ะพี่ตายพี่ไหลเดียพี่รอไปจำเป็นดีช่วยได้รอเฮียอะไรไปเราเนี่ยละตีเด็ดทุกครั้งที่มีไอ้แข่งไอ้อะไรอะไรบ้างเนาะช่างกงมาคุณนายเบลล์ดูอันเป็นอะไรแล้วก็มาอังกฤษเช่นเนี่ยมีอาส่งสูญยาอังกฤษเช่นก้องก้องสูดมาโฮเทลเนี่ยมีมาดีลูลอบีมาพี่พี่บอลเนี่ยมาพี่พี่แต่เช่นในสูนายบัวเส้นบีร่าเลยกูมาไปเช่นมาไม่ชีวันเนี่ยรอเส้นไม่บีเส้นตัวยาบัวเลยมีไอ้จูด้าแกแต่คู่ชีราเขาสู้อัปเดตเช่นนี้เดี๋ยวลูกเดี๋ยวสู้ลุงเงยบ้านนี่ใจเดียวพอเนาะลุงเงยบ้านนี่ใจเดียวมาพี่อนุบาลุนี่มีมาสู้เลยบาร์ยาร์ตัวตัวแม่แม่อารมณ์มีปั๊บพี่ก็สู้กันเลยสายยาร์ก็สู้ละไม่งั้นไอ้ทุกคนเชียร์เจเนสายนี่มาสู้บาร์ยาร์ตัวตัวแม่แม่สู้เลยพี่อนุบาลมาเราจ้าสมัยที่ชาญยามาจ้ารอเมื่อเช่นกีฬาไม่มันนี่ละจ้ารออารมณ์เมื่อเช่นดีเจสแมนตะคุอาพอเนาะดีบัมบูทรีว่าฟอร์นาร์ดิเอาชีเรงเมื่อเช่นก้าวสองบ่เนาะตัวแต่เชนิปีเลยสักทีหนึ่งเราเมื่อเช่นอังกฤษไฮพิวามาเลยยังเปลี่ยนเลยตุ้งเลยสักคำเดียวจีโน่แป๊บเปลี่ยนนี่รออารมณ์ใช้เงินเราพิจารณาบ่เนาะโคเรียโคเรียสักคำเดียวสักกันเลยยังจมันจะยิ่งสบายบ้างไม่พี่ดอกนี่แหละอ่านี่อะไรแต่เช่นนี้เจียไม่สู้กูแต่แต่ลิงก์เช่าเสร็จเราจีแต่เช่นนี้เจียละยาละฮะแล้วกูแต่แต่ลิงก์เช่าเสร็จเราจีแต่เช่นนี้เจ็บบีรอมาสู้แกอะสู้บีรอมาไอ้มาเนี่ยเนี่ยเอาสู้บีรอเจสแมนลีมาจ้าแล้วแล้วแบรนด์คู่แบรนด์คู่พี่ตัวอ่ะบ่เนาะเจสแต่เช่นนี้ดีมูทาวน์นี่สู้ได้ใช่ไหมแบรนด์คู่พี่ตัวได้เช่นจ้าแล้วแล้วดีเลยยาละป่วยเนี่ยตัวเนี่ยป่วยโอ้เลยตัวเนี่ยดูလက်ခံတာဗောနော် foreigner ဆိုတော့နှကဲပွဲကြီးဆိုရတယ်အဲ့ဒီအချိန်မှာလဲပတ်ဆံကဟိုတကယ်ပြင်မှာစူနေရတယ်လို့မဟုတ်ပဲနဲ့နုပညာကြီးကိုတက်တက်မှတ်မှန်ရတယ်အဲ့ဒါဆိုအဲ့ပတ်ဆံလေးတွေစုပြတယ်စုပြတယ်ငွေစင်အဲ့လိုဒေါ်လာလေးနဲ့ရတယ်ဆိုအဲ့ဒေါ်လာတွေမလဲဘူးအဲ့လိုလေးစုထားပြီးတော့ပတ်ဆံကိုဟိုမှာနည်းနည်းများများရတဲ့အချိန်မှာလဲပြီးစုပြီးတော့ဒီလိုမျိုးကိုပိုင်နေရာလေးဖြစ်အောင်လဲဖန်တီးခဲ့ရအရင်ကခက်ခဲခဲ့တယ်ဟိုဘလိုနေရာမှာပဲနေနေငွေစင်ကကို့အတွက်ကိုအဲ့လိုမျိုးရအောင်လုပ်ခဲ့ရတာဗောနော်အဲ့လိုညတွေဆိုလဲမိုးချုပ်ပြီးလဲခုနပြောသလိုပဲ
กูมาพอแล้วมาเปล่าช่องชาวเป็นแบบเลยมีบ้านเลยไม่ชิวดอแล้วไม่ชิวกูเนี่ยมีอยู่มองไม่ได้แต่ทุกมันไม่ชิวได้ไหมกูดีด่าเนี่ยกูเนี่ยอากูอยากไปกูปฏิกรรมรู้ว่าไหมโอ้เอาเมียน่ามาเอาเมียน่าป่าถ้ากูจะกูเพียงมีบ้านเลยยินจูมาดิอะไรไม่รู้หรอกยังน้องช่องชาวอยู่หนีไงเหรอเราจะไปอาลูกเดาบอกกูเนี่ยนะกูใจดีเลยอาเป้เลยกูเลยกูดีกูดีดีอะไรชีแม่ดีอะไรชีเนี่ยเราชิบไปเปรียบเลยมันอะไรสามเรื่องเลยโอเคป่ะอะคือส่วนใหญ่ตอนนั้นแม่ๆเลยกูเจอจังตีบีบาร์บีทางกูเจออะคือโอ้ไม่รู้เปล่ามั้ยแต่เช่นกูเลยทับปีได้เฉยมากูไปกาลามาป่ะเนาะงูเซนเนี่ยเสร็จแต่เป็ดนี่แหละมีตาสุฤาငูเซนเนี่ยตะไนตะละงูเซนเนี่ยเพจก็นี่ทะชิ้นนี่ตินเนี่ยปั้นพี่อ๋อแล้วป่ะเนาะกูเนี่ยตะไนตะไปกูอ่ะกูลงไหนน่ะแล้วทะชิ้นสุราตะคู่ไปชื่อเลยสรแล้วงูเซนโหจี้พี่แล้วมาปั้นพี่เลยส่วนแล้วจีเน็ดได้อะคู่เฉิงที่มางูเซนโหตะเกยท้าวช่องอ้าไปลาได้อะยิงกระเดะอ่ะไอ้เราไม่ผิดกันกระเดะอ้าไปลาได้ลูกนี่แหละชื่อเลยเจซุอ้ายติมาได้พี่แล้วอะคู่ทะชิ้นแต่คุยเล่นมาเลยตะเกยอมัตติยาผิดแค่ได้ตะเกยอมัตติยาเนี่ยไม่ไม่ไหนเนาะงูเซนโหตะเกยโอ้โลแอชเตียวเลยชิสวดพี่ว่าน้าเลยไปเลยคู่เฉิงดีเปียงมวยกระเดียเนี่ยคู่เฉิงดีฉิดไหนหมดสร้าถ้าต่อยงเมตตาเนี่ยเราไม่อยากอูปอนเนาะพี่แล้วดิโลปะสันเนี่ยไปวยโลไม่ย่าได้เมตตาดิโลเลยอารมณ์ไปจาโลเลยเจซุนายิติมาเลยโลชิเสร็จพี่ก็เลยงวยเซนอะคู่ดีโกเป้กาลามาเลยอะคู่เนเน่ได้เปลี่ยนพี่อลุลุได้อะไรเฉิงมาเลยอะหญิงไม่หนีบ่าวปอนเนาะทะชินนี่แทบพี่แล้วดีแท้ปูพี่แล้วงวยเซนเนี่ยตึนดอเลยก้าวหมดเนี่ยยูสิตเลดิโลผันดีหน่ายอองงวยเซนจู้ซ้าหนีบ่าได้แล้วไอ้တော့ဆက်လက်ပြီးတော့မိမသွားပြီးဘဲနေတော့อาเป้နေစေခြင်းနဲ့ပေါ့เนาะငွေစင်းတော့မိတ်မသွားပါနဲ့လို့ပြောချင်ပါတယ်ဟုတ်ဒီနောက်ဆုံးလေးပေါ့เนาะဟုတ်အဲ့တော့ခုနကတော့ငွေစင်းပြောရလေးလဲကြားလိုက်တယ်ဟုတ်ကိုအောင်မြင်တဲ့တနေ့အမှပဲအိပ်ပြန်မယ်ဆိုတဲ့အတွေ့အလေးရှိဆိုတော့လက်ရှိလဲဒါပွင့်လင်ပြောင်းအောင်မြင်တယ်လို့ပြောလို့ရရဲ့ငွေကြောက်ဘယ်လိုခံယူထားလဲအခုအိပ်ပြန်မှုကိုအရင်ကိုမိသားစုလို့ပြောချင်တဲ့စကားမျိုးများရှိအခုကျတော့ဟိုငွေစင်းကယူယူမိုက်မိုက်နဲ့လှုပ်ခဲ့တာမဟုတ်ဘူးဆိုတော့အရာလေးတခုငွေစင်းတက်တက်ပြလို့ရသွားပါပေါ့เนาะအရင်တော့ငွေစင်းမကြီးကဟိုမယုံကြည်ဘူးပေါ့เนาะငွေစင်းလုံးဝမအောင်မြင်နိုင်ဘူးဆိုတော့အခုချိန်မှာငွေစင်းဘယ်အချိန်မှပြန်သွားတော့ငွေစင်းကိုအရန်ချစ်ကြတယ်။အိမ်မှာဒါတကယ်ပြန်သွားကောက်ကောင်းတော့မအိပ်ရဘူး။ငွေစင်းဓာတ်ပုံရိုက်ချင်းလို့ဘာလို့ဆိုတော့သူကလည်းချစ်တယ်လေ။ကိုမျိုးသူမျိုးသားအနေနဲ့တကယ်ဒီလိုမျိုးကြီးတစ်မျိုးလုံးကကို့ငွေစင်းအိမ်ပြန်တဲ့အချိန်မှာလုံးဝကားတွေနဲ့ဆိုင်ကယ်တွေနဲ့အများကြီးပဲလာကြတာ။တစ်မျိုးလုံးနီးပါးလာကြတာ။ကလေးသေးသေးလေးကစားဟိုကလေးသေးသေးလေးတယောက်ဆိုရင်ဘုံမစားခြင်းမို့ရုပ်တည်းလည်းမလို့ခြင်းငွေစင်းလမ်းကိုဝယ်ပေးပါဆို။အဲ့လိုမျိုးပြောတယ်။ဟိုမျိုးအနေနဲ့ငွေစင်းတို့အနေထားနဲ့ဆိုရင်တကယ်တမ်းပြောရင်ဒီလိုအောင်မြင်ဖို့ဆိုတာတကယ်တမ်းအလန့်ဝေးတယ်အမ် musician တွေထွက်လာဖို့ဆိုတာလည်းတကယ်တမ်းအလန့်ဝေးတယ်ပညာသင်ကျင်လည်းအလန့်ဝေးတယ်ကျမကြီးပါညာအစတကယ်ကိုအလန့်ဝေးသေးတယ်မပြည့်စုံသေးဘူးပေါ့နော်အရန်မဖွင့်မျိုးသေးဘူးဆိုတော့အခုဒါတဖြည်းဖြည်းနဲ့ငွေစင်းနဲ့တွဲပြီးတော့သူလည်းတိလာတယ်ဟိုကိုလည်းလုံးလို့ရလာတာပေါ့နော်အဲဆိုတော့အများကြီးလည်းကျေနပ်တယ်အခုအိမ်ကလူတွေဆိုလည်းငွေစင်းကိုဟိုအရန်အားကိုးလာပြီအဲ့ဒါကခုဆိုရင်ငွေစင်းရန်ကုန်မှာရှိတဲ့အတွက်ဟိုစိတ်ကမ်းပြချင်တာပဲဖြစ်ဖြစ်ဟိုဘယ်ဘယ်ဟူသွားချင်တာပဲဖြစ်ပညာရေးနဲ့ပတ်သက်တာပဲဖြစ်ဖြစ်သိချင်တာပဲဖြစ်ဖြစ်ငွေစင်းကအများကြီးလုပ်ပေးလို့ရတယ်အဲ့လိုပဲငွေစင်းလည်းငွေစင်းတူတွေတူမတွေရှိတယ်ငွေစင်းတို့နောက်လာနောက်သားတွေရှိတယ်တခုခုကြောင့်မို့လို့ဒါဆိုရင်ဟိုကိုသာတမှုမှနေကြရင်ဒီလိုအရာတွေလည်းဖြစ်လာမှာမဟုတ်အခုဆိုရင်ငွေစင်းတို့အရင်ကမလုပ်ခဲ့တဲ့အရာတွေသူတို့ငွေစင်းတို့ပံ့ပိုးပေးနိုင်တယ်အခုတူတွေတူမတွေအရွယ်ရောက်လာတဲ့အချိန်မှာဟိုဆယ်တန်းအောင်သားတွေတူမလေးဆိုလဲနင်းတင်းတက်တမလားတီတီရှိတယ်လာခဲ့ပါဦးလဲဆိုတော့ကိုလည်းဒီမှာအခြေကျနေပြီဟိုဘလို့ပဲဖြစ်ဖြစ်ကိုကဒီမှာတယောက်ကဟိုအခိုင်အမာရှိနေပြီဆိုတော့သူ့အတွက်ထောက်ပံ့ပေးလို့ရတယ်အခုတူလေးတူမလေးလာအောင်မယ်သူတို့ဆိုလဲအခုသူတို့အခင်မှာအရန်လွယ်နေပြီပညာရေးနဲ့ဆိုလဲသင်တန်းတက်ချင်းလဲလွယ်တယ်ဟိုအင်တာနက်ကနေရှာပြီးတော့ပဲသင်မလားလွယ်တယ်ဒါပေမဲ့နေရအနေထားနဲ့မြို့ရအနေထားနဲ့ဆိုမြို့မှာပို့ပြီးတော့ပညာရေးအတွက်လဲဘဝသူသားအများကြီးရှိတယ်ကိုယ့်ရဲ့ရေရှည်တချို့တွေဆိုရင်ငယ်တုန်းကကဘာကြီးမှန်းချက်မှပါမလာသေးဘူးဘာလို့လို့လို့ရမှမသိဘူးဒါပေမဲ့ဒီလိုနေရာရောက်ရင်မျက်စိပွင့်နားပွင့်ဖြစ်သွားပြီးတော့အဲ့လိုစိတ်ကူးလဲရှိတယ်အဲ့ဆိုတော့အခုချိန်မှာသူတို့ကတော့ငွေစင်းကိုအရန်အားကိုးလာတယ်အခုချိန်ကတော့ငွေစင်းဘဲချင်းအိမ်ပြန်ပြန်အရန်အဆင်ပြေတယ်ပေါ့သူတို့ရဲ့ဒါဟိုတချို့လူတွေအတွက်အကူအထပြီးတော့သူတို့ရဲ့ဆံပြဖြစ်တော့တဲ့အနေထားပေါ့ဆိုတော့ငွေစင်းကလည်းလွယ်လွယ်ကူကူရခဲ့တဲ့အရာပါတခုမှမရှိဘူးဆိုတော့အခုကတော့တော်တော်အဆင်ပြေနေပါပြီဟုတ်ကဲ့ပါကျေးဇူးပါကျေးဇူးတင်ပါတယ်ဟုတ်